ဒီအချိန်ကဥပဒေကဒါစစ်တပ်ရအာဏာတည်မြဲရေးအတွက်ကိုဥပဒေတော်နဲ့တွဲဆောင်ကြရတယ်ဒီမှာကတော့ဘယ်လိုကဒီကမာပြည်ကြီးဟာတိုင်းသာဘောင်းဆိုရုပ်ပုံးနဲ့ချန်တဲ့တိုင်းကြီးတက်ကြတော့ဒီစစ်မှန်တဲ့ဖယ်ပြည်တော်စုပုံစံမျိုးနဲ့မှာအကဲ့ငယ်ဆိုတဲ့အကျိုးကြောင့်ကျွန်တော်ကအဲ့ဒီမျိုးတော့ကျွန်တော်လက်မှတ်ကောင်းကျွန်တော်ကအမြဲတမ်းပဲကန့်ကွက်ပါတယ် ဥအောင်မြင့်ဆွေရဲ့2019ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာမြန်တဲ့အမြင်ကိုလည်းဖြည့်ဆွက်ပြီးပြောကြားပေးစေလိုပါရှင်ကျွန်တော်ဒီနေ့ပြောရမယ်ဆိုရင်တော့2019ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေဆိုတဲ့နားပါးကတစ်ပတ်သက်ရေးဆွဲထားတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပေါ်မှာကျွန်တော်တို့ကလက်မခံပါဘူးပါကြောင့်လည်းလို့ပြောရင်ကျွန်တော်တို့ကထောက်ကိုရာ93ပြည်မှာပြည်သူတ
အဲ့ဒီမြို့သားညီလာခံအနေပြီးတော့တပတ်တက်ရေးဆွဲထားတယ်2019ခုနှစ်ဖွဲ့စည်းအုပ်ချုပ်ကိုအခြေခံဥပဒေဖြစ်ပါတယ်အဲတွဲကြည့်မယ်ဆိုရင်1996ခုနှစ်ကနေ2019ခုနှစ်ဆိုရင်15နှစ်တိုင်တဲ့နှီးပါးလောက်ကြာပြီးတော့ရေးဆွဲခဲ့တယ်အဲမြို့သားညီလာခံမှာအဲ့ဒီမြို့သားညီလာခံမှာလည်းပဲကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲ NLD ကျွန်တော်တို့ပါတီအနေနဲ့မြို့သားညီလာခံကိုကျွန်တော်တို့တက်ခဲ့တယ်ဟုတ်လားသို့တော်လည်းပဲမြို့သားညီလာခံနဲ့မှာဒီမိုကရေစီညီမကျတဲ့ เนาะဒီလိုဟာလာဒီတင်ပြချက်တွေဟာလာကန့်တတ်ချက်တွေမျိုးရှိတဲ့အတွက်ကျွန်တော်တို့ ဒီကွန်စတီကျူရှင်းကိုတူးတောင်းစေအကွန်စတီကျူရှင်းကိုဆွဲလိုက်တာပါနော်တူးတောင်းစေအဲ့ကွန်စတီကျူရှင်းကိုဆွဲပြီးတဲ့အခါမှာဒီကွန်စတီကျူရှင်းကိုဒီပြုဖို့ဟုတ်လားပြီးခဲ့တယ်ဟုတ်လားဒီမေလမှာနော်ဒီကွန်စတီကျူရှင်းကိုမေလတဲမှာလောက်ပါတယ် အဲ့ဒီတော့ဒီဟာလေးအားလုံးကိုကျွန်တော်တို့ကပြန်ကြည့်မယ်ဆိုလို့ရှိရင်เนาะဒီ2019ခုနှစ်နားအဖရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဟာကျွန်တော်တို့ဘယ်လိုမှဟာလက်ခံလို့ရတဲ့အနေအထားမှာမရှိပါဘူး။နောက်ပြီးတော့အဲ့ဒီ2019ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုကျွန်တော်တို့ပြန်လေ့လာတဲ့အခါမှာဆိုလို့ရှိရင်ဒီမိုကရေစီနီးမကျတဲ့เนาะဒီမိုကရေစီကိုဟာအသွင်ပြော
ုံခြေဟာအခြေခံဥပဒေဟာကျွန်တော်တို့နိုင်ငံကိုဒီမိုကရေစီနိုင်ငံအဖြစ်အသွင်ကူးပြောင်းဖို့အတွက်ရေးဆွဲထားတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမဟုတ်ဘဲနဲ့နာအဖဆေအုပ်စုရဲ့အာဏာဆက်လက်တည်ထောင်မှုအတွက်ကိုတစ်ဖက်သက်ရေးဆွဲထားတဲ့ဖွဲ့စည်းပုံအုပ်ချုပ်ဟာအခြေခံဥပဒေလို့ကျွန်တော်တို့ဒီလိုပြောလို့ရတယ်နော်ကျွန်တော်တို့ကကျွန်တော်တို့ပြည်တော်ဟလာစုနိုင်ငံမှာကျွန်တော်တို့ကဟလာလွတ်လပ်ပြီးတရားမျှတတဲ့ကျွန်တော်တို့ရွေးကောက်ပွဲရပေါ်ပေါက်လာတဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်တွေကစိတ်ကြရွေးဟလာရေးဆွဲရမယ့်အခြေအနေမျိုးမှာမဟုတ်ဘဲနဲ့နော်သူတို့တစ်ဖက်သက်ရေးဆွဲထားပြီးတော့မှအဲ့ဒီအထဲမှာလည်းပဲဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေထဲမှာလည်း20ရာခိုင်နှုန်းကိုရွေးကောက်ကလွတ်တော်ကိုယ်စားလှယ်တွေမဟုတ်ဘဲနဲ့တိတက်ကနေပါဝင်ပြီးတော့မှဟလာနေရာယူမယ်ဆိုတဲ့အချက်လက်တွေထည့်သွင်းထားတာတွေပြောရမယ်ဆိုရင်အများကြီးပါနော်နိုင်ငံရဲ့ဒီအကြီးကဲဟာဟလာအနည်းဆုံးဟလာစစ်မှုဒဏ်သက်ရှိရမယ်ဆိုတော့ဟာမျိုးတွေကအဆပ်ပေါ့ဒီမှာသေစိတ်ဖတ်မယ်ဆိုရင်ကျွန်တော်တို့အများကြီးတွေ့ရမယ်အဲ့တော့အဲ့လိုအခြေအနေတွေနော်အောက်မှာဒီ2008ခုနှစ်ဖွဲ့စည်းပုံဟလာအခြေခံဥပဒေနော်ဒီပြည်သူ့ဆန္ဒခိုင်ဝဲလောက်ပြီးတော့ဆိုတဲ့နေရာမှာပြည်သူ့ဆန္ဒခိုင်ဝဲဟာလည်းပဲတကယ်တမ်းစစ်မှန်တဲ့ပြည်သူ့ဆန္ဒကိုမဖော်ထုတ်ရဘဲတပတ်သက်ပြည်သူတွေပေါ်မှာဟလာချင်းချောင်းမှုအနိုင်ကျင့်မှုတွေနဲ့သူတို့လှုပ်ချင်တဲ့လှုပ်သွားပြီးတော့ပြည်သူ့ဆန္ဒခိုင်ဝဲကနေဟလာ69%ဘလောက်ဘလောက်ရာခိုင်နှုန်းနေနေမှာဟလာအတည်ပြုလိုက်တယ်ဆိုတော့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဆိုတာဘလို့နည်းနဲ့မှကျွန်တော်တို့ကလက်ခံနိုင်တဲ့အနေအထားမရှိပါဘူး။ဒါကြောင့်ကျွန်တော်အနေနဲ့ပြောမယ်ဆိုရင်
ဒီဖွဲ့စည်း2019ဖွဲ့စည်းအချုပ်အခြေခံဥပဒေဟာကျွန်တော်တို့တိုင်းရင်းသားပြည်သူတရားလုံးရဲ့အကျိုးစီးပွားအတွက်မဟုတ်ပဲဒီမိုကရေစီနိုင်ငံထူထောင်ဖို့အတွက်ဟာလားဒီမိုကရေစီအစိုးရပေါ်ပေါက်လာဖို့အတွက်ဖြစ်နိုင်တဲ့အခွင့်အလမ်းဘယ်လိုနည်းနဲ့မှမရှိတဲ့ဖွဲ့စည်းအချုပ်အခြေခံဥပဒေကိစ္စကိုရှင်းပြသွားရဲဆက်ဆက်ပြီးတော့ပေါ့အကဲရဲ့ 1990ပြီးရွေးကောက်ပွဲရလက်ပေါ်မှာအကဲအမြင်လေးကိုကျွန်မသိရှိစေပါတယ်ရှင်။1990ပြီးဒီရွေးကောက်ပွဲရတော့ကျွန်တော်တို့ပမာဏနိုင်ငံတစ်ပိုင်းမှာအင်တာနက်မှာဒါเนาะကြီးကျယ်တဲ့ဟိုတည်းတစ်ခုလို့ကျွန်တော်တို့ပြောရမယ်ဒီမိုကရေစီဟာလာသူကူပြောင်းရေးကာလကိုဟိုလာဖြတ်ဖို့အတွက်เนาะတပါတီအာဏာရှင်စနစ်ကနေပြီးတော့အပြီးမှာကျွန်တော်တို့လုပ်ခဲ့တဲ့ရွေးကောက်ပွဲဆိုတော့ဒါဒီနေ့တောင်ပို
ကျွန်တော်တို့နိုင်ငံကိုဒီမိုကရေစီနိုင်ငံဖြစ်အတွင်ကူးပြောင်းပြီးတော့ကျွန်တော်တို့ကဒီကနေ့အထိဘယ်တော့မှဘယ်လိုမှမေ့လို့မရပါဘူး။ဘာကြောင့်လဲလို့ပြောရင်ကျွန်တော်တို့ကနော်ဘုံနေဝင်ထောက်ခွေ 76年里边的嘛，啊，中央领导，特别是阿拉些是那个土壤领导，咱们都代表过74国际组织呢，咱们都，对吧？对，咱们都比如比啥的，我晓得，我晓得，看嘛，他阿龙对待对面，他像我第三阿拉些是那个老古老古叫做比的那块嘛，代表的，啊，比如比啥的那他，代表的那他，第三比第三，第三比第三，那咱们都内干嘛，是也。 ဟဲ့လားကြက်တဲမှုတွေနဲ့ကျွန်တော်တို့ရင်ဆိုင်လာရတယ်အဲ့ဒီမှာအားလုံးသိတဲ့အတိုင်းပဲเนาะအခွေတွေအကြက်တဲတွေဖြစ်လာတဲ့အခါမှာကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့နိုင်ငံအတွင်းမှာထောက်ခွေ 76年，就那路比如都到看啥嘞？那就那路的对过来了呗。第二嘛，阿拉，咱们五年后就那路对啦，阿拉，第二的嘛，就那路四阿那些那地，他把的阿那些是那，奥嘛那个嘞，卡比目的，啊，就阿那就那路啦啦啦，嘛，就那路嘛，说那路，那就那路路啦，困困也得，少穷也得，阿拉，去年的奥嘛，就那路个，你那比的卡加罗嘛，就那路透过呀，七十七公里，比如的，阿拉的一路，比如是一路公里，就那路跑跑来的卡加罗嘛，就那路个，阿里也六十多嘛，就那路个。 ที่ท่องกูอยากกูจะเป็นยุคก่อนไปเจอแล้วก็พอละแต่แกนั้นบอกว่าลูกศิษย์ท่องกูอยากกูจะเป็นยุคก่อนไปเจอแล้วพอพอด้วยที่ท่องกูอยากชิดชิดคนที่ปีดูยี่ระวงนี้กันเลยพี่เจ้าหนูเราพอพอละเลยท่องกูอยากกูจะดียุคก่อนไปมาแต่แกนั้นบอกว่าท่องกูอยากกูจะเป็นยุคก่อนไปสุดแล้วก็หน้าบ้านเสียวสุดก็ลูกเบี้ยจิโนจะมั่วบุแล้วดูตอนนี้เจ้าหนูปีดูเจ้าลงงานเลยพี่เจ้าหนูลูร่างต่างๆเลยเปลี่ยนแทนเลยเจ้าหนูได้อดีตได้สันนิษฐานดีเจ้า
ဒီလိုဟာလာတမတ်ထားတဲ့ဟာလာဒီကိုယ်စားလှယ်တွေကိုပဲကျွန်တော်တို့ကတပါတီအာနာစစ်စနစ်အောက်မှာကျွန်တော်တို့ပြည်သူလူထုကမဲပေးခဲ့ရတာကိုဖြစ်စေခြင်းနဲ့ကိုပြည်သူဆန္ဒရပေါ်လာတဲ့ပြည်သူလို့တော်ကိုယ်စားလှယ်တွေကိုကျွန်တော်တို့ရွေးချယ်ကိုကျွန်တော်တို့လုပ်အောင်ရှိခဲ့ဘူးเนาะကျွန်တော်တို့ကအခွင့်အလမ်းလုပ်အောင်ရှိခဲ့ဘူးအဲ့ဒီအချိန်တွေတော့နေပြီးတော့မှာဒီလို ဒီ78ပြည်သူရဲတော်ဘုံကြီးပေါ်ပေါက်လာတဲ့ခါကျတော့အဲ့ဒီပြည်သူ78ပြည်သူလူထုရဲတော်ဘုံကြီးတမှာကျွန်တော်တို့ရဲ့ဆန္ဒတွေကိုကျွန်တော်တို့ကတခဲနဲ့ကျွန်တော်တို့ထုတ်ဖော်ပြောတယ်